အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပေးမယ့်ဖုန်းလေးကတော့ Midrange ဈေးကွက်မှာ all round spec တွေမိုက်တဲ့ ViVO V25E လေးကို unboxing လုပ်ပြီးကြည့်မှာဖြစ်ပါတယ်V25E လေးကတော့ ViVO V series ရဲ့ထုံးစံအတိုင်း design ပိုင်းအသွင်ပြင်ပါလချစ်လက်ပြီးတော့အထူအနေနဲ့ဆိုရင် 7.79mm ရှိပြီးအလေးချိန်အနေနဲ့ကတော့ 183 gram ပဲရှိတဲ့အတွက်ပေါ်ပါချစ်လက်တင်းငယ်တဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ် Flora AG glass ကိုအသုံးပြုပေးထားတာဖြစ်တဲ့အတွက် back color မှာနေရောင်ထိတဲ့အခါမှာ color changing technology ပါဝင်တာဟာ V25 series ကို design ပိုင်းအနေနဲ့ဝယ်ချင်စေတဲ့ဆွဲဆောင်နိုင်တဲ့အဓိကချက်တစ်ခုဖြစ်ပါတယ် display အနေနဲ့ကတော့6.44 inch AMOLED display ကိုအသုံးပြုပေးထားပြီး 90Hz refresh rate support ပေးတာလည်းဒါ mid-range ဖုန်းတစ်လုံးအတွက်လုံလောက်တဲ့အနေအထားမှာရှိတဲ့ display တစ်ခုလို့ပြောလို့ရပါတယ်။ဖုန်းရဲ့ battery အနေနဲ့ 4500 mAh ပါဝင်ပြီး 44W fast charge support ပေးတာဟာလည်းမိုက်တဲ့အချက်တစ်ခုဖြစ်ပါတယ်။ကင်မရာအနေနဲ့ကတော့64 megapixel main camera 2 megapixel 4K camera 2 megapixel macro camera တို့ပါဝင်ပြီးတော့ OIS စနစ်ကလည်းထောက်ပံ့ပေးထားပါသေးတယ် selfie camera အနေနဲ့32 megapixel selfie camera ပါဝင်တာကိုတွေ့ရပါတယ်ဖုန်းရဲ့ performance ဘိုင်းအတွက်ကတော့ MediaTek ကနေ2022 May မှာ launch လုပ်ထားတဲ့ G99 ကိုအသုံးပြုပေးထားတာဖြစ်ပြီးရခင် G series မှာထွက်ခဲ့တဲ့ G95 G96 တို့နဲ့မတူတော့ပဲ6 nanometer architecture နဲ့တိစောက်ထားတာဖြစ်တဲ့အတွက်ကတော့ power စားသုံးမှုဘိုင်းမှာတိတိတသာတိုးတက်လာလို့ဒီ single core multi core တွေမှာလည်းရခင်ထွက်ခဲ့တဲ့ G series တွေအတွက်ပုံမြန်တဲ့လုံဆောင်ချက်ကိုရရှိခံစားနိုင်မှာဖြစ်ပါတယ်အဲ့တော့ဒီ ViVO V25E လေးဟာကျွန်တော်အပြင်မှာကောဘယ်လောက်လှတော့အတူတူ unbox လုပ်ပြီးကြည့်လိုက်ရအောင်ပါ V25E လေးဖြစ်ပါတယ် RAM 8128GB version နဲ့လာပါတယ်ဈေးနှုန်းကတော့ 8,29,800 ပါဒါကျွန်တော်တို့ယူလာတာရွှေရောင်ပေါ့နော်အဲ့တော့ unbox လုပ်လိုက်ရအောင်Okay ကျွန်တော်တို့ design ကတော့ရေလေမိုက်တယ်နော်ရေလေမိုက်တယ်နော်ကျွန်တော်မြင်တဲ့အတိုင်းပေါ့နော်သူ color change technology ပါတယ်ဆိုတဲ့အတိုင်းသူကကျွန်တော်ဒီ reflection တွေပေါ်လိုက်ပြီးနေရောင်ပေါ်မှာလိုက်ပြီးတော့အရောင်ကပြောင်းပါမယ်အပြင်မှာထွက်ရင်အဲ့တော့ဖုန်းကိုကန်ရတဲ့ခံစားချက်ကမတူတော့ဘူးပေါ့ဗျာအရင်ဒီ mid-range ဖုန်းတစ်လုံးမှာလုံးဝ premium big quality နဲ့ပေးတဲ့အတွက်ကလည်းဈေးက8သိန်းကျော်တယ်လို့ထင်ပါတယ်เนาะတော်တော်ကြီးသူ color မိုက်ပါတယ်เนาะအရောင်အဖြီးလေးကတကယ်မိုက်ပါတယ်ကျွန်တော်တို့ဒီလိုကြည့်လိုက်ရင်တွေ့လားကျွန်တော်တို့ဒီမှာဆိုရင် sunset အရောင်ဖြစ်သွားပြီပေါ့နော်ဒီတိုင်းပြန်ကြည့်တဲ့အချိန်မှာဆိုတော့ဒါကျွန်တော်တို့ blue ပေါ့နော်blue အပြာရောင်ဘက်ကိုတန်းနေပေါ့တော်တော် design မိုက်ပါတယ်ကဲပြီးတော့မှအသေးလေးထပ်ကြည့်မယ်ပေါ့နော်ပြီးရင်ကျွန်တော်ဘာတွေပါလဲကြည့်ရအောင်အဲ့တော့ကျွန်တော်တို့ 0.7 လောက်အထူရှိတဲ့ silicon cover လေးပါပါမယ်နောက်ထပ်အနေနဲ့ကတော့ဒါကျွန်တော်တို့ running cat ရဲ့ user guide ရပါမယ်နောက် 44W ကွက်ကြခြင်းကောင်းပါပါမယ်နောက်ကျွန်တော်ဒီမှာ 44W ကွက်ချခြင်းကောင်းပါပါမယ်နောက်အနေနဲ့ကတော့သူType C ဂျိုးပါမယ်ပေါ့ဗျာဒီမှာ Type C ဂျိုးပါမယ်ဒါမှမဟုတ်တော့နှစ်ချက်ပါပါမယ်ထူးထူးဆန်းဆန်းပေါ့နော်ဒီနောက်ပိုင်းဖုန်းတွေမှာနှစ်ချက်မပါတာကြာပြီဖြစ်တဲ့အတွက်နှစ်ချက်လေးပါလာတာကောင်းတယ်နောက်တစ်ချက်နေရနှစ်ချက်ပေါ့မပါဘူးပေါ့နော်ဒီမှာကျွန်တော်တို့ charging extension ကောင်းလေးထည့်ပေးထားပါတယ် Type C ကနေပြီးတော့ပဲပြန်ပြီးသုံးလို့ရတယ်ကျွန်တော် Type C to audio jack ခေါင်းလေးထည့်ပေးထားပါတယ်เนาะကျွန်တော်ဒီမှာမြင်တွေ့တဲ့အတိုင်းပဲပေါ့နော်အဲ့တော့တစ်ခါလေးပါတယ်ပေါ့ဝင်စစ်ဝယ်လိုက်ပေါ့နော်ဝယ်တဲ့ဆိုင်မှာအဲ့တော့ကာလာမထီဘူးဆိုရင်ဒါသူကအပြာရောင်ဘက်ကိုသွားပြီးဒီလိုကျွန်တော်တို့ထောင်ကြည့်လိုက်ရင်ဒါ sunset เนาะကိုးရောင်ဖြစ်သွားတယ်တော်တော်မိုက်တယ်အဲ့တော့တကယ်လို့ကျွန်တော်တို့ ViVO V25E ကိုဝယ်မယ်ဟဲ့ဆိုရင်ဖုန်းပါမယ် 44W charging ကောင်းပါမယ်နောက် Type C ဂျိုးပါမယ်နောက်ဒီမှာ silicon ပါမယ်အဓိကကတော့ဒီ jet လေးပါမယ်ပေါ့နော်ဒီကောင်လေး Type C to 3.5mm audio jack ပါမယ်နှစ်ချက်ပါမယ်ပေါ့နောက်ဒီမဲ့ကကျွန်တော်တို့ sync injector လေးပါမယ်sync injector လေးနဲ့ကျွန်တော်တစ်ချက်ထိုးကြည့်အောင်နော်အရင်မိုက်တယ်လုံးဝဖုန်းကချစ်လစ်လေးနဲ့ကန်ရတာလက်ထဲမှာ hand feeling တကယ်ခေါ်တဲ့ဖုန်းကိုပြောလို့ရတယ် sync card ကတော့ကျွန်တော်တို့ high band sync လို့ပြောမှာပေါ့နော် sync card နှစ်ကတ်ထည့်မယ်ဟိဆိုရင် memory card ထည့်လို့မရဘူး sync card တစ်ကတ် memory card တစ်ကတ်ပဲရမယ်ပေါ့အဲ့တော့ dual sim သုံးမယ်ဟိဆိုရင်တော့ memory card ထည့်သုံးလို့မရပါဘူးအဲ့တော့ power လေးဖွင့်ကြည့်မယ်ပြီးရင်သူ့ရဲ့အလှပါလေးအတူတူကြည့်ကြတာပေါ့နော်ကဲအဲ့တော့ခဏပေါ့နော်ခဏပေါ့ဆိုတော့ကျွန်တော်တို့ design လေးကြည့်လိုက်အောင် design ကကျွန်တော်တို့ပြန်ပြီးပြောပြရမယ်ဆိုရင်เนาะဒီမြင်တဲ့အတိုင်းအရင်ကြီးကို
lampion နေတဲ့ဟလာ big quality နဲ့ glass back လေးကိုရမှာဖြစ်ပါတယ်အဲ့တော့အပေါ်မှာတော့ထုံးစံတိုင်းဒီမဲ့ကျွန်တော်တို့64 megapixel main camera ပါမယ်ဒါ bokeh camera ပါမယ်ဒီဘက်က macro camera ပါမယ် camera 3လုံးနောက်သူ့ရဲ့ဒီ back ကအရင်မထွက်ဘူးပေါ့နော်ရှေ့မှာကျွန်တော်တို့ပုံလေးနဲ့လေးတိကျပြပေးခဲ့တယ်နောက်ဘောင်းတွေအသားနာတွေလောက်ထားရတယ်လုံးဝတသက်ရဲ့ဟိုဒီကန်ရတဲ့ဘောင်းကmetal ဘောင်လိုမျိုးခံစားရတယ်ဗျာလုံးဝမိုက်တယ် metal ဘောင်နဲ့ဆင်တယ်နောက်ဒီမဲ့ volume add down ပါတယ်နောက်ဒီအောက်မှာတော့ကျွန်တော်တို့ speaker port ပါမယ်နောက် type C port ပါမယ် sync injector port ပါမယ်ပေါ့เนาะအဲ့မှာတစ်ချက်နှစ်ချက် port မပါဘူးပေါ့နော်နှစ်ချက် port မပါတာတော့စိတ်မညစ်ပါနဲ့ခုနကတော့ကျွန်တော်တို့ type C ဟိုဟာလေးကိုပြပေးလိုက်ပြီပေါ့အဲ့တော့ design quality အရန်မိုက်တယ်เนาะ premium mid range phone တစ်လုံးလောက်ကိုသူ့ရဲ့ design build quality တော်တော်ကြီးကိုကောင်းတယ်အဓိကမကောင်းတာကတော့ထုံးစံတိုင်းဒီ notch လေးနဲ့ပေါ့ဗျာ pan show လေးနဲ့ဒါဆိုရင်လုံးဝ perfect ဖြစ်တဲ့ဖုန်းတစ်လုံးဖြစ်ပါမယ်ကျွန်တော်တို့ရှေ့မှာပြောခဲ့သလိုเนาะ all round mic တွေ all round mic တွေဆိုတာအဓိကကတော့ညကြီးတော့ညီရပေါ့ဗျာ performance ဘိုင်းဆိုလဲအရင်တုန်းကလို့ဟိုအရင်ဟိုနေငယ်ကြီး 80 series နဲ့ထုတ်တာလည်းမဟုတ်တော့ဘူးဟာ G90 လောက်ဆိုတာ 4G တကူအနေနဲ့ဒါလုံလောက်တဲ့အနေအထားမှာရှိတယ်ဈေးကတော့ဗျာပုံမှန်ဈေးဆိုရင်တော့တကောင်6သိန်းကျော်လောက်နဲ့ရမယ်ဟာအခုကတော့ကျွန်တော်တို့ငွေဈေးချိန်ကြီးကြောင်း8သိန်းကျော်ဖြစ်သွားတာပေါ့နော်နောက်ထပ်မိုက်တဲ့အချက်တစ်ခုကတော့ဒီ security ဘိုင်းအနေနဲ့က fingerprint ကကျွန်တော်တို့သဘောကျတဲ့ inner display fingerprint ပေါ့ဗျာ inner display fingerprint ပါဝင်လာတာတကယ်မိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကျွန်တော်နမူနာပြမယ်ဟဲ့လားသူ inner display fingerprint ကလည်းတော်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 လက်လက်နဲ့အလုပ်လုပ်တာတကယ်မိုက်ပါတယ်အားလုံးတူတူကြည့်လို့ရအောင်လို့ဒီ screen ကိုဒီ share ပေးလိုက်ပဲเนาะဒီ app ပေါ်မှာတင်ပေးလိုက်တယ်အဲ့တော့သူ့ display အနေနဲ့သူ့ AMOLED display မိုက်တယ် refresh rate ကတော့ပြင်းတဲ့အတိုင်းကျွန်တော်တို့90 Hz ပေါ့เนาะ adaptive sync ပါတာဖြစ်တဲ့အတွက်ကတော့သူကထီဦးမသုံးဆိုတော့เนาะ16 to 90သူအလိုလို change ပေးနေတယ်ကျွန်တော်ပို့လိုက်ဆွဲလိုက်ရင်เนาะ refresh rate 90ပါတယ်အဲ့တော့ setting ထဲမှာကျွန်တော်ဝင်ကြည့်အောင်ပါအဲ့တော့ကျွန်တော်တို့ဒီမှာ about phone ထဲမှာပြမယ်ပေါ့เนาะဒါကျွန်တော်တို့ဒီ MTK Helio G99 ကိုသုံးပေးထားတယ် 2.2 GHz ပေါ့များသောအားဖြင့် G95 တို့ G96 တို့က 2.0 GHz နဲ့လောက်တာနေလိမ့်မယ် external RAM 4GB ရတာဖြစ်တဲ့အတွက်ကတော့ original RAM 8နဲ့4နဲ့ပေါင်းရင် 12GB အနေထားနဲ့ကျွန်တော်တို့သုံးလို့ရတယ် Android version 12 phone storage က 128GB အနေနဲ့သုံးလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် refresh rate ကိုလည်းတစ်ချက်ပြပေးပါမယ်အဲ့တော့ကျွန်တော်ဒီမှာscreen refresh rate မှာကျွန်တော် smart switch နဲ့ထားလို့ရတယ် smart switch ကတော့လိုရင်လိုသလိုပေါ့ဒီဘက်ဘေးမှာကျွန်တော်တို့အပြအစိမ့်ကြီးပေါ်နေ19ပေါ့နော်ဒါမှမဟုတ်ကိုကပုံသေး 90Hz ထားခြင်းလဲ 90Hz ထားပေါ့ 90Hz ထားရင်တော့ဘယ်လိုအချိန်ပဲဖြစ်ဖြစ် 90Hz ဖြစ်တော့ပို့ရဆွဲရတော့မြန်နေအဲ့တော့အားကတော့ပိုကုန်မဲ့တော့ smart switch လေးနဲ့ထားပြီးသုံးတာအဆင်ပြေတယ်အဲ့တော့ display ဘိုင်းဒီနေ့ကတော့ကျွန်တော်တို့ဒီသူ့ရဲ့nit အလင်းပေါ့နော် bright tech nit ကတော်တော်လင်းတယ်လို့ခံစားရတယ်။နေအောင်ကြည့်ထဲမှာလည်း AACC သုံးလို့ရနိုင်တဲ့အနေအထားရှိတယ်ပေါ့။အဓိကကျွန်တော်တို့ဒီဖုန်းရန်မှာဟိုအပြစ်ပြောချင်းစရာဆိုလို့ notch လေးနဲ့လာတာရဲ့ဒီချင်းနေပါစေနည်းနည်းလေးထူတာပဲရှိရ။ကျန်တဲ့ big quality ဘိုင်းသူ့ဈေးနဲ့ရတဲ့ performance ဘိုင်းအနေနဲ့ဒီ ViVO phone brand နဲ့မှာဆိုရင်တော့မဆိုးမိုက်တယ်ဆိုတဲ့ခံစားချက်ကိုရတယ်။ကဲတော့ကျွန်တော်ထုံးစံတိုင်းကင်မရာလေးဝင်ကြည့်အောင်။သူ64 megapixel အထိရိုက်လို့ရတယ်။အဲ့တော့မိုးထဲမှာကျွန်တော်တင်မယ်64 megapixel နဲ့ရိုက်ပြီပေါ့နော်။ဒါပေမဲ့တစ်ချက်ထည့်ပြောချင်တာကင်မရာ feature တွေ64 megapixel ပါတယ် panorama မှုရတဲ့ live photo slow motion timelapse pro မှုတွေပါတယ် pro မှုပါတာလည်းကောင်းတယ်။နောက်ဒီ dual view ပေါ့နော် dual view ကတော့အားလုံးသိမယ်ထင်ပါတယ်ဒါကျွန်တော်တို့ selfie camera ရဲ့ main camera ကိုဖြိုင်းလို့ရိုက်တာပေါ့နော်ကျွန်တော်တို့ဒါreview တွေပါတယ်လုပ်တဲ့ vlogger တွေဆိုလဲဒါဘာဖြစ်တယ်ညာဖြစ်တယ်ရှေ့က main camera နဲ့ရိုက် selfie နဲ့ကိုယ်ရုပ်ပါတယ်အဲ့တော့ dual view ပါတာလဲမိုက်တယ်ပေါ့နော် dual view လေးပိတ်လိုက်နောက်ပြီးရင်သူကြော်ညာပေါ့နော် website မှာကျွန်တော်ကြည့်ရချိန်မှာဒီ blog မှုတွေပါတယ်ပါလာတာလဲဒါတော်တော်မိုက်တယ်ပေါ့နော်ဒါကြတော့ကျွန်တော်တို့ဟိုဒီတခါတည်း video setting တွေ camera setting တွေပါပြီးတော့နောက်က music အတန်တွေကိုက camera နဲ့ရိုက်ချင်တဲ့ပုံရိပ်ကိုလိုက်ရိုက်ပြီးအောင်မယ်ပြီးရင်ဒီအတန်တွေပါတယ်အားလုံးကဒီထဲမှာပါပြီးဖြစ်ပါတယ်အဲ့တော့မိုက်ပါတယ်ပေါ့နော်ဒါကင်မရာဘိုင်းအတွက်ကတော့ဒါ ViVO တို့ Oppo တို့ကတော့ဒီကင်မရာကိုပဲအထူးပြုပြီးတော့လှုပ်ရှားနေတဲ့ဖုန်းလေးလိုပဲပြောလို့ရအောင်เนาะပြီးရင်တော့64 megapixel လေးနဲ့တစ်ချက်ကျွန်တော်တို့ရိုက်ကြည့်အောင်အဲ့တော့ G99 ကလည်းအသစ်ဆိုတော့ကျွန်တော် gaming test တို့ camera test တို့တက်အပြင်မှာရိုက်ပြီးတော့ရုပ်ထွက်အနေထားကိုပြန်ပြောပြပါမယ်။နောက်ဒါကျွန်တော်သူ64 megapixel နဲ့ဒါရိုက်လိုက်တဲ့ရုပ်ထွက်ပါတော်တော်ကျွန်တော်တို့ဒီ64 megapixel ကဒီဒီရပါတယ်ပေါ့နော်အားလုံးဒီမြင်တဲ့အတိုင်းပဲပေါ့ဒီတော်တော်ရတယ်လို့ပြောလို့ရတယ်။နောက်ဒီအယောင် color ကလည်းဗျာသူ AMOLED ဖြစ်နေတာလည်းပါတယ်ပေါ့နော်ဒါကျွန်တော်တို့ဆူလေးကြည့်လို့ရတယ်ပေါ့။နောက်ဒီ camera portrait ကလည်းကောင်းပါပါ။เนาะအဲ့တော့ camera တော့ကျွန်တော် camera တွေဘာညာတော့ကျွန်တော်တို့
ပြန်ပြီးတော့တက်ပြန်ဆက်ပြီးမယ်နော်ဒီမဲ့ auto focus ပေါ့နော် auto focus ပါတယ်နော်တော်တော်ကြီးကိုမိုက်ပါတယ်เนาะသူဟိုဟာရုပ်ထွက်အနေထားမိုက်တဲ့နော်ကင်မရာအနေနဲ့ကျွန်တော်တို့ဗီဒီယိုအနေနဲ့ကတော့ဒီကောင်က Full HD ပဲရိုက်လို့ရတယ်ဗျ Full HD 16 fps ပဲရိုက်လို့ရတယ် 2K တွေပါတယ်မပါဘူးနောက်ဒီမှာကျွန်တော်ပြောတဲ့ဒီ OIS ပေါ့နော်ဒီ OIS ပါတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ဒီတွိုင်းလာရင်လှုပ်ရှား hand shaking ဖြစ်တာကိုထိန်းဖို့အတွက်ဒီ OIS လေးပါတာတကယ်မိုက်တဲ့အချက်တစ်ခုဖြစ်ပါတယ်။နောက်ဒီကျွန်တော်တို့ selfie ပေါ့နော် selfie ကဒီမဲ့ကျွန်တော်တို့တခါတည်း auto focus ကြီးရဒီမဲ့တက်နေပေါ့နော်ဒါမျက်နှာကြီးမြင် auto focus တက်နေတယ်အဲ့ဒါလေးမိုက်တယ်ပေါ့နော်ဒါ32 megapixel selfie နော်ကျွန်တော်တို့ဟိုအနေဖုန်းတွေမှာတော့ဒီကျွန်တော် Y series ဈေးသက်တာရဲ့ဖုန်းတွေမှာတော့ selfie camera မိုက်တာဆိုတော့ဒီ V series selfie ကတော့ဘာမှအထွေထူးပြောစရာမရှိအောင်ကောင်းပါပါနော်သူတို့ရိုက်လိုက်ပြီးဟိဆိုရင်ဒီလူနဲ့နောက်ခင် background နဲ့ဖြတ်တဲ့ software optimization တွေကတော်တော် ViVO တွေမှာမိုက်လာတာတွေ့ရပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကပြောချင်တာတော့ဗျာဒီ camera ရိုက်မယ်ဆိုရင်လည်းဒီ ViVO V25E က mirroring ထဲမှာကောင်းတဲ့ထဲမှာပါတဲ့ camera တွေ set လေးပါတယ်အဆင်ပြေတယ်နောက်သူရုပ်ထွက် quality နဲ့အတန်လေးနားထောင်ကြည့်အောင်အခုမြင်တွေ့နေရတော့ကျွန်တော်တို့ ViVO V25E လေးရဲ့ရုပ်ထွက်အတန် color display ပါသူ color ဘိုင်းအနေနဲ့ကတော့ဒီ color accuracy တွေ brightness တွေ contrast တွေကအရင်ကောင်းတဲ့ display တစ်ခုလို့ပြောလို့ရပါတယ် notch လေးနဲ့ဖြစ်နေတာတော့ရင်ပေါ့နောက် Full HD Black Resolution ဖြစ်တဲ့အတွက်လည်းဒါရုပ်ထွက်ကဒါ mirroring တွေမှာတွေ့နေကြပဲဒါလက်ခံလို့ရတဲ့အနေအထားမှာရှိရဲကောင်းတဲ့ထဲမှာပါတဲ့ display တစ်ခုလို့ပြောလို့ရတယ်တခုနည်းနည်းကြီးများကျင်ကြာရှိတာက speaker ကကျွန်တော်တို့ဒီတစ်လုံးပဲပေါ့နော်ကျွန်တော်တို့ dual speaker ပါမလာဘူးဒါပေမဲ့သူပါတဲ့ဒီ speaker တစ်လုံးနဲ့ကအတန်ကလည်းလုံလောက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဗျာ mirroring ဖြစ်သွားပြီဒီမဲ့ stereo speaker လေးထည့်ပြီးလိုက်ရင်တော့ဒီဖုန်းကပို့ပြီးတော့ perfect ဖြစ်နေတဲ့ဖုန်းတစ်လုံးဖြစ်နေလို့ပြောလို့ရပါတယ်ဒါပေမဲ့ပါမလာတော့လည်းပဲတက်နိုင်တယ်ဒါပေမဲ့ display ပိုင်းကောင်းတယ်ပါတဲ့ speaker ဟာ dual stereo speaker မဖြစ်တာလွယ်ပြီးတော့အတန်ထွက်အနေနဲ့တော်တော်မိုက်တဲ့အတန်ထွက်ကိုရပါတယ်အဲ့တော့ကျွန်တော်တို့အခုမြင်တွေ့ခဲ့ရတာတော့ဒါ ViVO V25E လေးရဲ့ရုပ်ထွက်အတန်ကိုတွေ့မြင်ခန်းစားခဲ့ရတာဖြစ်ပါတယ် color rich ဖြစ်တဲ့ display တစ်ခုဖြစ်ပြီးတော့အတန်အနေနဲ့လေ speaker တစ်လုံးပါတယ်ဆိုပြီးမြဲတော်တော်ပါတဲ့ speaker လေးကတော်တော်အတန်ထွက် quality ကောင်းတဲ့ထဲမှာပါတဲ့ speaker ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကကြီးများပါဗောဗျာ mirroring ထဲမှာဆိုရင်တော့ dual stereo speaker ပါလာရင်တော့ကောင်းတယ်ပေါ့အဲ့တော့ဒီကျွန်တော်တို့ဒီ ViVO V25E လေးကိုဒီနေ့ unboxing လုပ်ပြီးတော့ကြည့်ရဲ့ first impression နေနဲ့ပြောရမယ်ဟဲ့ဆိုရင်ဘာတွေမိုက်လဲဆိုရင်သူရဲ့ big quality design အသားနာတကယ်မိုက်တယ်မြင်တာနဲ့ကြည့်လိုက်တာနဲ့ဟာကနေဟင်ကနေဖြစ်စီတယ်ပါဝင်တဲ့ဒီ SoC G99 ကလည်းဒါလက်ခံလို့ရတယ်ကောင်းတဲ့အထက်မှာ 4G G series ထဲမှာအကောင်းဆုံးဆိုတဲ့ထဲမှာပါတဲ့ SoC ဖြစ်တယ်ပေါ့နော်ဒါ G99 ဆိုတာ latest ပေါ့နော်4G ထဲမှာကောင်းတဲ့ထဲမှာပါတဲ့ SoC ဖြစ်တယ်နည်းနည်းကြီးများရမယ်ဆိုရင်တော့ဒီကောင်ကိုမကြိုက်တာကnotchပါလာတာကိုတိတ်သဘောမကျဘူးပန်ဟိုးလေးနဲ့ဆိုရင်တော့ပို့ပြီးတော့လှပြီးပို့ပြီးတော့မိုက်ပဲပေါ့နော်ပို့ပြီးတော့ perfectly ဖြစ်မယ်နောက် stereo speaker မှာပါလာတာအပြစ်ပြောစရာရှိရပေါ့ကျန်တာကတော့ V series fan တွေအတွက်ကတော့ကျွန်တော်တို့ဘာမှစိတ်ညစ်စရာမဖြစ်ခဲ့ဘူး camera ဘိုင်းနောက်ဒီ performance ဘိုင်း battery 4500ဆိုပေမဲ့44 watts ပါတဲ့အတွက်ကလည်းလုံးဝလုံလောက်ပြီးတော့ mirroring ထဲမှာမိုက်တဲ့အနေအထားမှာရှိပါတယ်အဲ့တော့ ViVO V series fan တွေအနေနဲ့လည်းလောလောဆယ် V25E လေးထွက်နေပြီရွေးချယ်စရာအနေနဲ့လည်းတော်တော်မိုက်တဲ့အနေအထားမှာရှိတယ်လို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုဒီမှာအဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်းပါခင်ဗျာ